โอเคအဲ့မှာသွားတာကဘာပါလဲသွားတာ Preki လာတာက မာရီနောက်တစ်မျိုးရှိပါသေးတယ်ဒါတန်နော်မာရီဆိုတော့ဂျားဖြတ်ပြီးတော့လာတဲ့လားဂျားဖြတ်ပြီးတော့ဟေးလာအောင်ဒီလိုလာအောင်ဟုတ်လာနေပြီနော်မာရီတရက်တာအတုံးလုံးလည်းပြောလို့ရတယ်ဟုတ်လားဒါတန်ဆိုတော့အစကနေလာတာနောက်ရက်အတွက်သုံးပြီဆိုလဲဒါတန်များသောအားဖြင့်နောက်ရက်အတွက်သုံးရင်ဒါတန်နဲ့အပြောများပါတယ်တရက်တာအတွက်နော်အခုဂျားဖြတ်ပြီးတော့လာတာတွေဆိုရင်မာရီနဲ့သုံးတယ်ဟုတ်ပြီနော်အဲကြတော့လာခြင်းတယ်မောင်မာရီနောက်တစ်မျိုးရှိသေးတယ်နောက်မာရီဟုတ်ပြီနော်နောက်ကလည်းချင်တာမောင်ကလည်းချင်တာဟုတ်ပြီလားနော်လာနိုင်တယ်လာတတ်တယ်ဘီလိုဟဲ့ဘယ်နဲ့ဘီလိုတော့ဘိုလေးနော်ဘိုလေးပရာဂီဘိုလေးမာရီဘိုလေးဒါတန်နော်ဘိုလေးမာရီလာတတ်တယ်လာနိုင်တယ်အဲ့တော့မြန်မာစကားမေးခွန်းဆိုရင်လာမလေးလို့ဆိုရင်ကာအဲ့မှာမောင်မာရီကာဆိုတာပါတော့မောင်မာရီကာလာခြင်းလာခြင်းသလားပေါ့မဟုတ်လားဟုတ်ပြီနော်မောင်မာရီကာဘိုလေးမာရီကာဘိုလေးမာရီကာကလာနိုင်သလားလာတတ်သလားဒါကိုပြောရနော်ဟုတ်လားနိုင်သည်တက်သည်ကဘိုလေးချင်တာကမောင်နာမောင်မာရီလာခြင်းနဲ့ဘိုလေးမာရီလာနိုင်တယ်လာတတ်တယ်ဟုတ်ပြီနော်အဲ့လိုပုံစံလေးတွေကွဲပြားအောင်တို့မှတ်ထားပါ